วิญญาณอานิจจตนะอนันตรัปปะโตปะปะวิญญาณเมญญะปุญญาปิสุตนะญาณุภิปิยะอานิจจตนะปริญญะติภิมะญังกาญาณเมษีละญาณเมษีขึ้นมาเลยญินกาอนันตาอะทุมสิโรนิพพานตัปปะโตปะปะอะเขตะไอยองตวนเนทุนนี่ลีเอราดิยะกုံนี่ขอเรนิพพานเยกုံเนี่ยวิญญาณะอะนิจจตนะอนันตาตัปปะโตปะปะวิญญาณะกะตะราชะกะวิญญาณันติวิสานิตัปปะဝိညာဏံဒီဝိညာဏဟူဒီကဝိဇ္ဇန္တိတပါမေညာဖူညာပစ္စုကနာညာတို့ဖြင့်သိရ၏အနိစ္စတနာပဂရိမျက်စိနဲ့မမြင်ကောင်းညာမျက်စိဖြင့်သာလည်းမြင်ကောင်းအဲ့ဒါကြတော့တရားဆရာကအနိစ္စတနာံဒီသက္ခုဝိညာဏတ္တအနုပကမနာတောသက္ခုဝိညာဉ်ပဂရိမျက်စိဖြင့်မယူအပ်မရောက်အပ်ပြီးအဖြစ်ကြောင့်အနိဒကနာနာမအနိဒကနာမိပရိသိရှိတဲ့မျက်စိနဲ့မမြင်ကောင်းဘူးအဲ့ဒါလဲမြင်ကောင်းအောင်ပြရင်မြင်ကောင်းတယ်မမြင်ကောင်းအောင်ဒီမမြင်ကောင်းဒေသာရိယပြောသွားတဲ့အတိုင်းကိုယ်နဲ့အနိဗ္ဗာန်ဖြတ်တန့်သွားလာနေတဲ့အာကာသုဇုဘုံဇုယုံဇုဆိုင်တဲ့နတ်တွေဒါတွေမြင်ကြရလားပြီဘလူးကမြင်မမြင်နိုင်မရှိဘူးလို့မောင်းမိနေနတ်တွေရဲ့ရှိတယ်အဲဒီဘာမှတံပိုးမရှိတဲ့နိဗ္ဗာန်နဲ့နှိုက်စာရင်ကြွာကျင်နေကြွာတဲ့နတ်တို့ဇမာရို့တောင်ပဲသူ့သဘာဝအတိုင်းဆိုရင်ပဂရိမျက်စိနဲ့ကြည့်လို့မမြင်ရဘူးမြင်စေထင်စေလို့ပြမှမြင်ကောင်းနိဗ္ဗာန်တက်ကြည့်တဲ့အကြောင်းအနိဒသနာဂုံရအနိဒသနာဂုံဘာကြည့်လို့သူသူငါငါလူတကာတို့ပဂရိမျက်စိနဲ့မမြင်ကောင်းဘူးဒါရဲ့မမြင်ကောင်းရင်ဘယ်နဲ့လို့ယုံမှမြင်စေခြင်းမြင်နိုင်တယ်မြင်စေခြင်းမြင်နိုင်တယ်မြင်တတ်ရင်မြင်နိုင်တယ်မြင်အပ်ရင်မြင်နိုင်တယ်ဒါကြောင့်ပဂရိမျက်စိနဲ့မမြင်ကောင်းတာကြည့်လို့မမြင်ကောင်းတာကြည့်ရွေးပြီးတော့အနိတ္တသနာဂုံတို့ပြအနန္တံကြတော့အဆုံးမရှိဘယ်တော့မှဆုံးတယ်လို့မရှိနိဗ္ဗာန်ဘယ်ကြဆုံးရောဘယ်ကြချုပ်ရောဘယ်ကြငြိမ်းရောဒီလိုအပိုင်းချမ်းကြီးဘယ်တော့မှမဆုံးဘူးဘယ်ဆုံးလဲဘယ်တော့မပြည့်စည်ဘူးဘယ်တော့မပြည့်စည်ရင်ဘယ်တော့မဆုံးဘူး။ဘာကြည့်လို့လဲဆိုတော့သူ့မှာဥပ္ပဆွန်ပင်ဆွန်လုံးဝကင်းစိတ်တယ်။ဥပ္ပဆွန်လည်းမရှိဘူးပင်ဆွန်လည်းမရှိ။ဒါအနတ္တံတရားဆရာကအနတ္တံဒီဥပ္ပါဒဝယအန္တဝုရိတ္တအနန္တနာမအနန္တံဒီအနန္တဟူဒီကဥပ္ပါဒဝယအန္တဝုရိတ္တဥပ္ပဆွန်ပင်ဆုံးဖြင့်ပိုင်ချတော့အဆုံးမရှိရဖြစ်ကြောင်းအနန္တနာမအနန္တမြည်အနန္တအဆုံးမရှိတော့နိဗ္ဗာန်တော့နိဗ္ဗာန်များသူတော်ကောင်းများတကယ်မဲ့မောတကယ်လူချင်းတခါဖြစ်ပြီးရင်ဘယ်တော့မှမပြေပျက်စီးခြင်းဘယ်တော့မှမရှိတဲ့တရားကောတော့နိဗ္ဗာန်ရောက်ခြင်းနဲ့နိဗ္ဗာန်ရခြင်းနဲ့နိဗ္ဗာန်လူချင်းတယ်လို့အနုမန္နာအားဖြင့်သိတော်မူကြတဲ့ကိင္ကဝါလူသဲပြီးမှကပွင့်တော်မူကြတဲ့အလောင်းလေယာဘုရားကိုယ်တော်မြတ်ဒီဥတော်အလောင်းလေယာရီဟာနိဗ္ဗာန်ကရမယ်ဆိုရင်ဖြင့်အသက်နဲ့လဲဒီလောက်တော့ရဲစစ်လူချင်းတတ်မဲ့မောတဲ့စိတ်ရှိနိဗ္ဗာန်တဲ့စိတ်ရှိတယ်။ဘာကြည့်လို့နိဗ္ဗာန်ရောက်ရင်ဆန္ဒအစစ်ဖြစ်သွားပြီ။နိဗ္ဗာန်မရောက်တဲ့ကာလပတ်လုံးသုံးတဲ့ဘုံအတွင်းမှာတလဲလဲနေရင်ဘယ်တော့မှဆန္ဒမှုမရှိ။အမြဲတည်းဆင်းရဲနေ။ဒါကြောင့်ဒီဆင်းရဲခတ်သိမ်းကတကယ်ကင်းနေတာဘူးလဲလို့ဆရာတော်နိဗ္ဗာန်တွေ့နိဗ္ဗာန်ကြတော့ဆင်းရဲခတ်သိမ်းလုံးဝကင်းကျင်းပြီဆိုတော့ချမ်းသာကြီးတွေ့အဲ့ဒါဒုလူကြီးတွေကဘယ်နဲ့ဖြစ်နေလဲဆိုတော့သန္တရာတွဲမှာဖြစ်ပြနေတဲ့ချမ်းသာမှုလေးတွေလို့မခံစားမတန်စားရမပျော်ပါရတော့တချို့လည်းနိဗ္ဗာန်မရောက်ကြမရကြမလူချင်းသန္တရာတွဲမှာပဲဖြစ်ရဘောနဲ့နိဗ္ဗာန်ကိုခံစားအဲသန္တရာတွဲဖြစ်ရဘောနဲ့ပျော်ခြင်းနဲ့ပါခြင်းနဲ့ခံစားခြင်းနဲ့စံစားခြင်းနဲ့အဲ့ဒါလို့ချမ်းသာပါအဲ့ဒီချမ်းသာလေးတွေကအားချမ်းသာကုန်အခက်အတန်အချင်းချမ်းသာတဲ့ချမ်းသာကြီးချမ်းသာခြင်းမဟုတ်ပါဘူးတဲ့အတုရောက်ကုန်ဒါကြီးတို့မငဲတဲ့ချမ်းသာမျိုးကုန်ချမ်းသာလူချင်းအထလှုပ်ပြီးချမ်းသာလူချင်းအထလှုပ်ပြီး
အမြဲချမ်းသာရင်အမြဲလုတ်ပြီးနေရမလုတ်လို့ရက်လိုက်ရင်ချမ်းသာကပြသွားပြသွားဒိဗ္ဗယဥပမာဆိုရသူစားရမှာတောက်ရမှာချမ်းသာတယ်ဆိုလို့ရှိရင်အမြဲတမ်းစားပြီးနေရဟုတ်လားမှန်ပါတယ်ဆရာမစားရင်ချမ်းသာပြီးသလားချမ်းသာပါဘူးဆရာချမ်းသာအဲ့ဒါဒီတော့လောကီချမ်းသာဆိုတာကအတူရောချမ်းသာမျိုးခေါ်တယ်ချမ်းသာအစ်င့်ဟုတ်ပါဘူးတဲ့ဘာလို့သူတို့ပြည့်ပြည့်သွားတာဟုတ်တဲ့အေးဗျာဒီမဲအင်းနပူရဲအိုက်တဲ့ရာသီမှာအေးလေးရရင်ကချမ်းသာရဲ့ဆိုတော့ချမ်းသာခံစားခြင်းလို့ရက်ခတ်ရက်ခတ်တဲ့အခိုက်ကလေးမချမ်းသာဘူးလားချမ်းသာပါဆရာရရထားတော့ချမ်းသာပြီလားချမ်းသာတော့ဘူးချမ်းသာနောက်တစ်ခါချမ်းသာခြင်းတော့ပြန်ခိုင်းဒီလိုလားမှန်ပါတယ်ဒီအဲ့ဒီတဲ့အချင်းအငဲတစီလှုပ်ပေးနေရဒါကလို့ပြည့်ပြည့်သွားလို့တဲ့ပြည့်ပြည့်သွားတယ်ငဲတဲ့ချမ်းသာမဟုတ်ဘူးဒါအတုရောက်ခေါ်တယ်ချမ်းသာခြင်းမဟုတ်ပါဘူးတဲ့ဒါပဲလို့အဲ့ဒီချမ်းသာခြင်းမဟုတ်တဲ့ချမ်းသာအတုယောင်လေးတွေထဲမှာကိုပဲအာလုံသောတတ္တဝံကြိုက်ကြိုက်ကြတော့ဒီမှာပဲနှိမ့်ခိုက်ဒါကူပဲလူလားနေတောင့်တာနေနှိမ့်တဲ့ဒါကြောင့်လေဒီလောကီချမ်းသာအဝဝတဘဝတဲ့တဘဝတဘဝတဲ့တဘဝတူတူပြီးခံစားခြင်းစားစားခြင်းလို့ဒီတဏ္ဍာတွေကမကျွတ်နဲ့မလွတ်နဲ့နဲ့စကန့်ရောက်နေကြတာပေါ့ဘာဖြစ်လို့နိဗ္ဗာန်ချမ်းသာလှမ်းမမြင်တတ်မတွေးတတ်မဆတ်တတ်နိဗ္ဗာန်ချမ်းသာပြီဘယ်လောက်ချမ်းသာတယ်ဆိုတဲ့အဋ္ဌိပ္ပာယ်နားမလဲနိဗ္ဗာန်ရဲ့သဘောအဋ္ဌိပ္ပာယ်လည်းမသိတော့နိဗ္ဗာန်လူချင်းတဲ့သဏ္ဍတကကြော်ရဲရဲကြော်ပြဲဖြစ်နေပြီးတော့နိဗ္ဗာန်ရောက်ဖို့မကြိုးစားဟုတ်ညာညာမကြိုးစားတော့နိဗ္ဗာန်လည်းမရောက်နိုင်မရောက်နိုင်တော့ချမ်းသာလည်းဘယ်တော့မှတွေ့ဒါကြောင့်နိဗ္ဗာန်ချမ်းသာဆိုတာကဘယ်တော့မှပျက်စီးခြင်းမရှိဘူးဆိုရင်ဒါအချမ်းသာဆုံးဆိုတာမှတ်တယ်နော်မှန်ပါတယ်ဆရာအချမ်းသာဆုံးပဲတခါဖြစ်ပြီးဘယ်တော့မှမပြုတ်ဒါကြောင့်အနန္တအဆုံးမရှိတော့နိဗ္ဗာန်ပြီးတော့မှတပါတောပပါနိဗ္ဗာန်ပဲနဲ့နေတယ်လို့မေးတော့တန်တာတွင်လောကရှိကြတဲ့အလင်းရောင်များလူပဲလှုပ်ပြီးမှပြည့်လာတဲ့အလင်းရောင်လားဘယ်လိုပဲထားရင်မှောင်သွားသလားလို့သူမေးကြည့်တပါတောဆိုတာအချက်ခတ်သိန်းခေါ်တပါတောအချက်ခတ်သိန်းပပါဆိုတာအယောင်တပါတောပပါတံပန္နံတရာတရားဖွင့်တယ်တပါတောပပံဒီတပါတောပပံဟူဒီကတပါတောပပါတံပန္နံလမ္ပနာတရာပြည့်စုံခြင်းလဘတော်ကအခက်ခသိမ်းအခက်ခသိမ်းဆိုတာအပြတ်အလတ်မရှိဘူးပေါ့နော်မှန်ပါတယ်ဆရာလဘတော်ပပလမ္ပနာခက်ခသိမ်းအယောင်တဝင်းဝင်းနဲ့ထွန်းလေးနေတော်မူ၏ခုံနေပါရဲ့ခုံခေါ်တတ်လားနားလားတရိယာညာကပြောတယ်ခုံရှိရင်ဘာရှိရခုနေခုနေနော်မှန်ပါတယ်ဆရာကုန်ရှိကုနေရှိရမယ်တဲ့ကုနေဆိုတာအခေတ္တခေါ်နားလေနားလားပါနိဗ္ဗာန်ဒီတော့ဒရာကြီးမရှိဘဲနဲ့ဒီကုန်လေးပေါ်လာပါပေါ်ပါဦးဇာနေမရှိဘဲနဲ့နေအယောင်ပေါ်ပါမလားမပေါ်နိုင်ပါဦးဇာလက်မရှိဘဲနဲ့လက်အယောင်ပေါ်ကောင်းပါမလားမပေါ်ပါဘူးဇာမီးမရှိဘဲနဲ့မီးအယောင်ပေါ်ကောင်းပါမလားမပေါ်ပါဘူးဇာမှတ်သမဟာမငင်းနိုင်တဲ့အကွက်ကလေးတွေမှတ်သမဒါကြက်နေတာဟုတ်ပါဘူးပုပ်ကူမရှိဘဲနဲ့ပုဂ္ဂိုလ်ဆွဲဖြစ်တဲ့ခုံတွေပေါ်ပါမမပေါ်နိုင်ပါဘူးဆရာခုံဖြစ်နေမှာမဖြစ်နိုင်ပါဘူးတနည်းအားဖြင့်ငါပြောသွားဖို့အရိယာပြင်သရောဘုရားကြီးဒီသီလကုံသမာဓိကုံပညာကုံအပြင်ကြီးမားတော်မူကြီးသီလပြင်ဘယ်လိုပြည့်စုံလဲသမာဓိကဘယ်လိုပြည့်စုံလဲပညာတော်မြတ်ကဘယ်လိုကြီးမားလဲဒါပါလေတော့အဲ့ဒါခုံတွေပါဆရာဟောဒီခုံကြီးဒီခုံတွေဘယ်လိုမှီဖြစ်တာသရောကြီးမှီဖြစ်တာဟေးသရောကြီးဖြစ်တယ်သရောကြီးကဘာလဲကုနေပါအေးကုနေကုနေဆိုတာတရရနော်မှန်ပါတယ်မှန်ပြီလားမှန်ပြီအဲ့ဒီအထေကိုဒရမရှိဘဲနဲ့အခုပြောတဲ့ဂုံဆိုတဲ့တကတ်တွေပေါ်ကောင်းပါမလားဟာပေါ်ကောင်းပါဘူးဒါပြေစာကြည့်ရကွာလက်ပါတော့ပါပါသံပန္နံဆိုတဲ့နေရာမှာအခက်ကသိအယောင်တဝန်းနဲ့ထွန်းလေးနေဟာမှန်ပါတယ်ဆရာအဲ့ဒီအယောင်တွေဘယ်ထွက်နိဗ္ဗာန်ဆိုတယ်ဟောနိဗ္ဗာန်ဒရာကြီးထင်ရှားရှိတယ်ပေါ့နော်မှန်ပါတယ်ဆရာနိဗ္ဗာန်ဒရာကြီးထင်ရှားမရှိရင်ဒီအယောင်တွေထွက်ဖြစ်ပါမလားထွက်နိုင်ပါဘူးတချို့အဲ့ဒါပဲပြောလဲဆိုတာဟာတာတင်စားဟောတာတင်စားဟောတယ်ဆိုတာပြောရင်ဖြစ်တာမဟုတ်ဘူးလုံးထားတဲ့သရာပပအနေထားတဲ့ကြည့်ရပြီအဲ့ဒီနေရာသဘာတော်ပပပြန်ပန်းနာဆိုတာပပသရာကအခုလိုနင်းတဲ့အလင်းအောင်ဟောတဲ့သရာကွာနားလေနားလေအလင်းအောင်ဟောတဲ့သရာဒါကြောင့်သူပပဝတီဆိုတဲ့နေရာဒီပပသရာနားလေနားလေပပကိုကြားဘူးကြားပါသူ့ဘာဖြစ်တယ်ရောင်နေတဝမ်းဝထွက်ဟောရောင်နေတဝမ်းထွက်ဟုတ်ကဲ့မှန်ပါတယ်ဆရာအေးအဲ့ဒါကြီးအဲ့ဒီအယောင်မျိုးကိုထွန်းလင်းတောက်ပါတယ်ဒီလိုသင်္ချာဖြစ်ပေါ်နေတဲ့အယောင်ကိုဟောတယ်ပပါတာခေါ်နားလေနားလေ
ဒေသကစင်ကြယ်တန်ရှင်းလို့စင်ကြယ်တန်ရှင်းချင်းယူပြီးတော့ဒါအယောင်တဝင်းနဲ့ထွန်းလင်းနေလို့စင်ကြယ်တဲ့သဘောကိုယူပြီးတော့ပြင်စားပြီးတော့ပြောတာပါတချို့ကလည်းပြောပြီးအဲ့ဒါကဘာမှအစင်းစားအစင်းချင်းမရှိတဲ့လူစားပြောတဲ့စကားကိုသူ့ပုံနဲ့သူ့ပတ်နဲ့သူ့ဒရာနဲ့သူ့အနဲ့နဲ့ကျလို့လာကြနေရာတကာဟောတာမဟုတ်ဘူးဒီလိုဖြစ်လေတို့ပပောက်ဒီမင်းလေးရာအဲ့ဒီကသူပြောလို့ဖြင့်သူ့မှာဒီသီလသမာဓိရဲ့စင်ကြယ်တန်ရှင်းလို့ပါပါဦးဒီခေါ်တဲ့အထိပ္ပယ်ရောက်နေဘူးလားမှန်ပါတယ်ဗျာဟုတ်ကောဟုတ်ကဲ့လားဟုတ်ပါတယ်ဟောဗျာမင်းနဲ့ကြောင်းနေပဲကိုယ်ကမင်းကသတိပါဟောညာအုပ်လိုက်တာပါအဖြစ်ဒီတခါတည်းတကယ်အယောင်ကြီးထွက်တယ်ဘူးလားဟာဆက်ပါတယ်ဗျာဟုတ်ကဲ့လားမှန်ပါတယ်ဗျာကြောင်းကြောင်းရယ်ကြောင်းပါတကယ်ကိုအယောင်ဝါးတွေထွက်တာပေါ့မှန်ပါတယ်ဗျာဟေးအဲ့ဒီအယောင်ဝါးကိုမျက်မြင်ကိုယ်တွေ့အခုထွက်နေတဲ့အယောင်မျိုးကုတံပြီးထွန်ထားလို့လင်းထိန်နေတဲ့အယောင်မျိုးနေထွက်လာလို့လင်းလာတဲ့အယောင်မျိုးလာထွက်လာလို့လင်းလာတဲ့အယောင်မျိုးအဲ့ဒီအယောင်မျိုးပပဒရာနဲ့ဟောနားလေနားလေအဲ့ဒီပပဒရာနဲ့ဟောထားလို့ဒါကြောင့်တပ်ပတော်ပပတံပန်နံတပ်ပတော်ဒရာကအချင်းခံသိခေါ်တယ်ပပကအယောင်အဝါဟောတယ်တံပန်နကပြည့်စုံတာဟောတယ်ပေါင်းလိုက်တော့တပ်ပတော်ပပတံပန်နံအချင်းခံသိအမြဲတည်းဝင်းရည်နေလင်းရည်နေကဲနေမရှိပဲနဲ့နေအောင်ကြီးလာလင်းနေပါမလင်းနိုင်ပါဘူးဆရာလမ်းကြီးပဲနဲ့လာကြီးလာလင်းနေပါမလင်းနိုင်ပါဘူးဆရာနေရှိမှနေအယောင်တပြောင်တောင်တောက်တယ်မို့လားမှန်ပါတယ်ဆရာလာရှိမှလာအယောင်တပြောင်တောင်တောက်တယ်အဲ့ဒါတို့ဘာမှမမှတ်သားနိုင်ပါဘူးဆိုတော့စာလုံးဝမှမတက်တဲ့မိမသားများစပြီးတော့အနုမာနအနေအချင်းမြန်မဆတ်တတ်ဖို့လို့ဒါထုတ်ပြမှကြည့်ကြပါသေးကြတာအလွယ်လေးပါခင်နေမကြည့်ဘဲနဲ့နေအယောင်ကြီးမထွက်နိုင်ပါဘူးလမကြည့်ဘဲနဲ့လအယောင်မထွက်ကောင်းပါဘူးမီးမကြည့်ဘဲနဲ့မီးအယောင်မထွက်ကောင်းပါဘူးနေရှိလို့နေအယောင်ကြီးထွက်နေတာဘယ်ကထွက်နေကထွက်တာပေါ့လရှိလို့လရဲ့အယောင်ကြီးထွက်နေတာအယောင်တဝန်းနဲ့ဘယ်ကထွက်လကထွက်တာပေါ့မီးရှိလို့မီးအယောင်ကြီးထွက်နေတာပေါ့မီးအယောင်ကြီးဘယ်ကထွက်မီးကထွက်တာပေါ့အလွယ်လေးနော်မှန်ပါတယ်ဒါမြတ်စွာဘုရားကိုရောမြတ်ယောက်ျားတော်ချုပ်ကိုကွန်ပျူတာဘယ်ကကွန်ပျူဘယ်ကထွက်မြတ်စွာဘုရားကိုရောဟုတ်ကိုရောမြတ်ကထွက်လားမှန်ပါတယ်ဗျာဟုတ်ကဲ့လားမှန်ပါတယ်ဒီအဲ့ဒီမြတ်စွာဘုရားကိုရောမြတ်ဒရက်ကြီးမရှိဘဲနဲ့အခုပြောတဲ့အယောင်ဝါတွေထွက်ကောင်းမအောင်လားမထွက်နိုင်ပါဘူးဗျာအဲ့ဒါပြည်ပြီးခြားခြားချုပ်စီကဘာမှမရှိရှင်းရှင်းလေးဩလက်ဆက်ချက်လက်ဆက်တတ်တော်ဒီခုံနဲ့ဂူနေသက်ကတ်နဲ့ဒရက်ဆိုတာဟာရတန်ဒီပါပဲဘုရားကဒရက်တော်နော်မှန်ပါတယ်ဗျာဒါကြောင့်နိဗ္ဗာန်ကြီးဒီဘုံဝပိမာအဖြစ်ခင်းနေရှားရှားခေရေဝါဝါခန့်ကညာညာပြက်ပြက်သားသားကြီးတည်ရှိနေတယ်ဆိုတဲ့သဘောကိုတစ်ခေတ်ကယုံကြည်ကြပါနောက်နာကြတော့နိဗ္ဗာန်ဒီမြို့ကြီးတစ်ဖွဲ့ဘုံတိုင်းကြီးတစ်ဖွဲ့တကယ်ရှိတယ်ဆိုတဲ့အထိတ်တွေလည်းပေါ်ထုတ်ပြပါနောက်ပိုင်းတစတစရောက်လာတော့တန်းသေးတယ်တည်နေတယ်လေနဲ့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 လာတယ်တံပိုးရှိတဲ့အခန်းလေးဒီလည်းတူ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 ပြပေးမယ်ပြီးတော့လည်းပဲအသီးသီးအဖြစ်လည်းပဲမိမိတို့ညာမှာသဝေသဝါမဖြစ်အောင်ရှင်းလက်စဉ်းစားပြပါတကယ်လို့မိမိညာမှာရှင်းရှင်းလင်းလင်းပြသသွားလို့နိဗ္ဗာန်အယူမှာဖြူစင်သွားရင်မဉ္ဇဉ်ပူညာလည်းခဏနဲ့ရနိုင်တယ်နော်မှန်ပါတယ်ဆရာမဉ္ဇဉ်ပူညာခဏနဲ့မရဘူးသားလို့ရှုံသာကိုအမျက်ကအလိုလိုထွက်တယ်ဘာကြောင့်နိဗ္ဗာန်ကြီးမှန်း၍လူရန်ကြသောဖောက်တည်ကြသောပွားများကြသောဒါနကုသိုလ်သီလကုသိုလ်သီလကုသိုလ်သီလကုသိုလ်သမထကုသိုလ်ဆိုရဲဘာဝနာကုသိုလ်ဆိုတဲ့ကုသိုလ်အစုအပုံဒီဟာလို့ဖြောင်းပြောင်းတန်တန်နိဗ္ဗာန်ကိုကြီးမှန်းတက်ပါလေဖြင့်ထိုပုဂ္ဂိုလ်လုပ်ငန်းစဉ်အရာဆောင်ရွက်တဲ့ကုသိုလ်အဝါဒီနိဗ္ဗာန်အမြန်ဆုံးရောက်အောင်အထောက်ပံ့ဖြစ်ပါစေနဲ့နော်မှန်ပါတယ်ဆရာဖြစ်ရမယ်လို့မုတ်ချာပြန်ဘာကြောင့်နိဗ္ဗာန်ဆိုတာသံဃာတွင်းကကုသိုလ်တွေစုပေါင်းပြီးတော့အကြောင်းခံလို့ဖြစ်တဲ့တရားလို့ရှင်းနာငါပြောခဲ့ပေါ့ကောနော်မှန်ပါတယ်ဆရာအကြောင်းကိလို့မဖြစ်ပါဘူးတဲ့နိဗ္ဗာန်အကြောင်းနဲ့လာတဲ့နိဗ္ဗာန်မှာအဲ့ဒါနိဗ္ဗာန်အာရုံပြုတတ်သွားမယ်နိဗ္ဗာန်ကိုအယူအဆဖြူစင်သွားမယ်ဖြူစင်သွားရင်ဖြူစင်တဲ့အချိန်ခဏလေးမှာမဉ္ဇဉ်ပူညာရနိုင်တယ်တမတံမုံမြတ်တဲ့တရားကြီးပါနိဗ္ဗာန်နဲ့နှိုင်းစာရယ်အကွာကြီးကွာနေတဲ့အချာကြီးချာနေတဲ့တကယ်စိတ်စိတ်တိတ်ရုပ်ထူတဲ့သင်္ကတ္တပရမတရား၃ပါးတောင်ပဲမုတ်ချဆက်ဆက်ပရမအမြင်မြင်လာရင်မဉ္ဇဉ်ပူညာရတယ်မို့လားရပါရဲ့ဆရာအဲဒါကြောင့်မဉ္ဇဉ်ပူညာရပြီတာသူ့ရဲ့အစာပေါင်းများစွာပလာခြင်းနဲ့ပလာနေတဲ့အသေတ္တပရမတ်ဆိုတဲ့နိဗ္ဗာန်တရားကြီး
မုတ်ချက်ဆက်ဆက်အားဖြင့်မြင်တတ်မယ်သိတတ်မယ်ဆိုလို့ရှိရင်မညာပူဇာမရဘဲနေပါမလားမနေနိုင်ပါဘူးဆရာမုတ်ချက်ရရမယ်နော်မှန်ပါတယ်ဆရာအဲဒါလေးလေးနိုင်စာပြီးတော့စဉ်းလက်စဉ်းစားပေါ့ပြားပြားနဲ့နှလုံးသွင်းအချင်းချင်းနဲ့ဆွေးနွေးမေးမြန်းတော်မတင်ရေမကျဖြစ်နေတဲ့ကိစ္စနဲ့ရှိလို့ရှိရင်အချိန်မရလာခဲ့ပါနိဗ္ဗာန်တဲ့ပတ်တယ်လို့ရှင်းတဲ့ပြပါမယ်လို့မပြသတဲ့ပုဂ္ဂိုလ်များနော်မှန်ပါတယ်ဆရာအဲဒါကိုယ်ကလည်းမပြသဘူးလုံးလိုက်ရလဲလိုက်နေတယ်စိတ်ထဲနဲ့တထက်ကြဒီယူကလည်းမဖြူစင်ဘူးဝူကြီးကိစ္စမကင်းဘူးနိဗ္ဗာန်ပေါ်မှာဟောသွားတာကဘယ်လိုဒုတိယတာကဘယ်နဲ့အယူဝါဒတော့ဖြောင်းဖြောင်းကြီးဆန့်ကျင်နေပေါ်ဆိုမြုပ်ကြည့်မြုပ်ကြည့်တဲ့လုံတဲ့လူကတော့အဲ့ဒါဘယ်ပေါင်းလဲဆိုငါနားလေတာပြောအောင်ရမကအပင်အပင်နဲ့ကွာမှာနားလေလားနားလေပါရမကအပင်အပင်နဲ့ကွာမှာအုပ်စရာဒိတ်ကြီးဖြစ်မှာငါတို့လို့လက်ရှိယူထားတဲ့လေလိုမီးကိုလို့ဘာမှမယူဆိုတဲ့အဘောပညာသူကပွားကျင်တာဟုတ်ပါနော်မှန်ပါတယ်ဆရာအဲ့ဒီအဘောပညာပဲဥလဲ့နေဖြင့်ငါသိရင်ဖြင့်အပေဖေးမလွတ်သေးဘူးဆိုတော့တိတိကျကျလည်းမှတ်တာအဲ့ဒါငါ၆လံဟောရတဲ့တရားပုံယမကကြီးသေချာကြီးယမကရှင်သာရိပုတ္တရာကိုရဏနဲ့တွေ့လူကမတွေ့ရင်အပေပွားမှာနော်မှန်ပါတယ်ဆရာကြောက်ကြမကောင်းလားကောင်းပါတယ်ဒါနိဗ္ဗာန်အယူမဖြူစင်မနိုင်ရှင်းလို့ဒီကြီးကိစ္စမကင်းမြတ်ဖြစ်နေလို့ရှိရင်အချိန်ကြီးလာခဲ့ရနော်မှန်ပါတယ်ဆရာအချိန်ကြီးလာခဲ့ကြပါဆိုပြီးတော့မနေ့ပတ်နဲ့ညနေပိုင်းကျော်ဆွတ်ကြပါကွာนี่แหละไปเนาะอ้าบาหรอล่ะมามาแล้วครับพี่ขึ้นไปบาเมลูกจาจานะน่ะตองติยินจาတော့มาท้าจาบาเนี่ยแต่อย่างดีเนี่ยนี่มาธรรมนี่มานนทุปาริโดกะวิญญาณอานิจจตนะอนันตตัปปะโตปะบาสุเรปุ๊บตัปปะโตปะบาสุเรตัปปะโตปะบาปันปันนังลูกตะกระเสียพ้นตัปปะโตตระอาชีกาติปะบาตระกะอย่างวินอย่างอวาขออีตัมปันนังกะปี่สุญญ์ขออีเอราเดมากูเวถ้าပြီးတော့ดิသဗ္ဗတောပဗ္ဗသံပန္နာဆိုရဲပုံဖွင့်တာသဗ္ဗတောပဗ္ဗသံပန္နာသဗ္ဗတောသဗ္ဗပဗ္ဗဒရောဝသောတိမန္တဒရောဝပရိသုတ်တဒရောဝပန္ဒရဒရောဝလွန်ခဲ့ခြင်းအနဲ့တရပစ္စည်းနဲ့ပြလွန်ခဲ့ခြင်းအနဲ့နိဗ္ဗာန်တော်နိဗ္ဗာန်ဟူသောတရားတရားတဲ့သာသာသရောဝလွန်လွန်မင်းမင်းထွန်းလင်းသောတရားသည်နတ်ထိမရှိသောတိမန္တသရောဝယူးယူးပြက်ပြက်အယောင်ထွက်သောတရားသည်နတ်ထိမရှိပရိသုတ်တသရောဝစင်ကြယ်သန့်ရှင်းအယောင်တဝန်းနဲ့လွန်ကဲသောထွန်းလင်းရှိသောတရားသည်နတ်ထိမရှိပန္ဒရသရောဝသူစင်သန့်ခြင်းလွန်ကဲသောထွန်းလင်းခြင်းရှိသောတရားသည်နတ်ထိမရှိနိဗ္ဗာန်ကလွယ်လို့ဘယ်မှရှားမရဘူးနော်မှန်ပါတယ်ဆရာလွန်ကဲတဲ့တရားရှားမရဘူးသူအလွန်ကဲဆုံးပဲအဲ့ဒါထွန်းလင်းခြင်း၄မျိုးအယောင်ထွက်ခြင်း၄မျိုးပြသွားတာဒါတယ်လေအယောင်နဲ့ပတ်သက်ပြီးဟောစရာသရဏလည်းမရှိကုန်ဟုတ်မှန်ပါတယ်ဆရာအဲ့တော့ဒီလိုထွန်းလင်းတောက်ပါတဲ့အနဲ့၄ချက်နဲ့ကြည့်ကြည့်ထင်ထင်ကြီးမမြင်မြင်အောင်မထင်ထင်အောင်တကရာစရာဖွင့်ဆိုသွားတော့ဒါဖြင့်ဒီထွန်းလင်းတယ်ဆိုရဲအယောင်တွန်းနဲ့ထွန်းလင်းတယ်ဆိုတာဟာအခေဒရတေကိုတေရမ်းမရှိဘဲနဲ့ဒီအယောင်นี่မထွက်ကောင်းဘူးဟုတ်ကဲ့မှန်ပါတယ်ဆရာအခေဒရဒီဥသောတေကိုတေရသာထင်ရှားရှိလို့ဒါလည်းဒီအယောင်นี่ထွက်တာပဲမထင်ရှားဘူးလားထင်ရှားပါဘူးအရန်တွေ့တွေ့ပါမိမိတွေ့တွေ့ပါမှားပါဘူးမှားရဲ့မှားပါဘူးဒါမှားကြပြီရှင်းရှင်းလေးဒါဝိလေကြောင့်ကအန္တရာယ်ဖြစ်နေလူမိဖို့လူဘာမှမရှိဘူးလို့လို့တံတကျုပ်ချုပ်ငင်းပြီးပျောက်သွားသလိုလိုပြက်သွားသလိုလိုဒီလိုအလုပ်မျိုးတွေမလုပ်ကြပါနဲ့မယူကြပါနဲ့နိဗ္ဗာန်ကိုမလေးစားလည်းရောက်တယ်မယူတရားလည်းရောက်တယ်တမတန်တန်ဖိုးရှိတဲ့တရားကြီးရသော်ပြကိုရမြရှင်ရဲ့နိဗ္ဗာန်ဆိုတဲ့တရားတော်မြတ်ကြတော့အထူးလေးစားတယ်နော်မှန်ပါတယ်ဆရာဘာလို့လဲကိုရမြကဦးစားပေးပြီးတော့အလိုရှိလို့အားထုတ်ရတဲ့တရားကြီးဒါကြောင့်မြတ်စွာဘုရားကိုရောမြတ်ကိုယူသေးသလိုလေးစားသလိုနိဗ္ဗာန်တကြီးလည်းယူသေးလေးစားပါမြတ်စွာဘုရားကိုရောမြတ်ကိုအမြဲတစေရှိခိုးပူဇော်ပြီးနေသလိုနိဗ္ဗာန်တကြီးကိုလည်းအမြဲတစေရှိခိုးပူဇော်ပြီးနေကြပါအမှန်တအကျိုးကြည့်ပါရဲ့ဘာကြောင့်ဘုရားကိုရောမြတ်လည်းအာသေတိယဂုဏ်နဲ့ပြတာနိဗ္ဗာန်လည်းအာသေတိယဂုဏ်နဲ့ပြတာမလေးရန်ပူလေးရန်ခေါ်တဲ့စိတ္တံတော်ပရမတ္တသင်္ကာရောမြတ်အရိယသင်္ကာရောမြတ်လည်းပဲအစေတိယကုံနဲ့ပြတာကြားဘူးလားကြားရတယ်ဆရာဒါအစေတိယကုံနဲ့ပြတာတဲ့တရားတွေဒါတွေသာမန်မမှန်
ဒါဗုဒ္ဓဂုဏအာဇင်ဒီယဗုဒ္ဓဂုဏအာဇင်ဒီယပတန်ကနာဝိပါကောဟောတိအာဇင်ဒီယဓမ္မဂုဏအာဇင်ဒီယဓမ္မဂုဏအာဇင်ဒီယပတန်ကနာဝိပါကောဟောတိအာဇင်ဒီယသာဂုဏအာဇင်ဒီယသာဂုဏအာဇင်ဒီယပတန်ကနာဝိပါကောဟောတိအာဇင်ဒီယောဘုရားကုတရားကုသံဃာကုယရဏမြတ်သုံးပါးရဲ့ဂုံကျေးဇူးဟာအာဇင်ဒီယဂုံကြီးတဲ့အာဇင်ဒီယဂုံဆိုတာပြောလို့မကုန်ဘူးတဲ့နားလည်နားလည်ပါအဲ့ဒီပြောလို့မကုန်တဲ့ဂုံကျေးဇူးနဲ့ပြည့်စုံတဲ့ဘုရားရဲ့နိဗ္ဗာန်ရဲ့တရားရဲ့တရားရဲ့နိဗ္ဗာန်ပါပြီလားမယ်လေးတံပူလေးတံနိဗ္ဗာန်ပရိယဒါဓမ္မပုဝေတရေကိုတရေသာနဲ့မယ်လေးပါရဲ့ပူလေးပါရဲ့နိဗ္ဗာန်ရဲ့ပရိယနော်မှန်ပါတယ်ဆရာဓမ္မကုံနဲ့တရားပံပေါ့လားနိဗ္ဗာန်နိဗ္ဗာန်ပံပေါ့လားမှန်ပါတယ်ဒီဟုတ်ဒါကြောင့်ဘုရားရဲ့နိဗ္ဗာန်ရဲ့တရားရဲ့သံဃာရဲ့အသိဉာဏ်ကုံနဲ့ပြည့်စုံတော်မူတဲ့၎င်းဘုရားတရားသံဃာဆိုတဲ့ရဏမြတ်လုံးမနဲ့ကနိဗ္ဗာန်တာကြီးကိုအမြဲတည်းဂျူဒီကိုင်းလို့ရှိခိုးတဲ့ပုဂ္ဂိုလ်များပူဇော်တဲ့ပုဂ္ဂိုလ်များညံလို့တဲ့ပုဂ္ဂိုလ်များအဲ့ဒီအဆုံးအစမရှိရှင်းမလို့အာဟုလို့မကုံနဲ့ခုံနဲ့လျော်ညီစွာဒီပုဂ္ဂိုလ်တွေမလည်းပဲအဆုံးအစမရှိခြေကျူးလို့မကုံတော့အကျူးရူတရားကြီးဖြစ်နိုင်ပါတယ်ကိုရောမြတ်တဲ့အချင်းဟောသွားတာရှိပါတယ်ဘုဒ္ဓအပါဒံလည်းဟောသွားတယ်ပါရာဇိယတက္ကရာလည်းတက္ကရာဇာဖွင့်ပြသွားတယ်ရှိတယ်ယုံကြည်ရင်လည်းပဲကျူးစားကြအဲ့ဒါမညာပူညာကြရမရတာအပါဒါပေါ့လေအစဉ်တရားဝိပါကမျိုးရတော့ဖြင့်မုတ်တာအကျိုးပေးတတိယယုံမှာကိုရောနဲ့ကအကျိုးပေးနေခေါ်ရင်ပေးပါကိုလုတာမဟုတ်ရင်မပေးဘူးကောဟုတ်လားမှန်ပါတယ်အဲ့ဒါကြောင့်ဒါဒီပြမနိမန္ဒနာသုံးပါဠိတော်လာတဲ့သယုတ်အသေးကယ်၎င်းတော့ဗုဒ္ဓအပါဒံလာတဲ့နိဗ္ဗာန်ရဲ့ဂုံ၁၀ချက်စီယောဟာလေးတွေဆွဲဆွဲပြီးထုတ်ပြီးတော့အကျဉ်းချုပ်အောင်ပြပါမယ်နိဗ္ဗာန်ရဲ့ဂုံကဒါပဲလားပြေးကြကြည့်တယ်အများကြီးနောက်တလနလဟောလို့လေကုံစရာအကြောင်းရှိပါဦးနိဗ္ဗာန်ရဲ့ဂုံကြီးထုတ်ကြတာအများကြီးဒါပဲလို့ခီယောရဲ့အရေးပါလောက်တဲ့ဂုံပုတ်လေးကြီးနဲထုတ်ကြပြအလုံးလုံးပြပြသွားမယ်အဲကုညာတော်တို့ဗုဒ္ဓအပါရံလာတဲ့နိဗ္ဗာန်ရဲ့ဂုံ၁၀ချက်အဲဒီဂုံ၁၀ချက်လေးသိချာမှာမှာဒီဂုံကြီးကုရင်းရှိလို့ထွက်ပေါ်လာ၏ဟုတ်လားမှန်ပါတယ်ဆရာဒီဂုံကြီးကုနေရှိလို့ထွက်ပေါ်လာနိဗ္ဗာန်တည်းသောကုနေပုဗ္ဗံမရှိနိဗ္ဗာန်တရာကြီးတာမရှိနိဗ္ဗာန်တည်းသောပြည်ကြီးတန်းကြီးမြို့ကြီးတာမရှိဒီဂုံတွေဒီဘာမှဟောကြလည်းမလို့ပြောကြလည်းမလို့ထွက်ကြလည်းမရှိဟုတ်ကောကဲမှန်ပါလားဆရာဒါဗုဒ္ဓဘာသာလာတဲ့နိဗ္ဗာန်ရဲ့ဂုံ၁၀ချက်ကြီးရှင်ဥပ္ပုသရောဘုရားကြီးကိုးကားတော်မူသွားလူရင်းတော့ပဲထုတ်ခဲ့မယ်အဲ့ဒါဗုဒ္ဓအပါရံလာတဲ့ဂုံ၁၀ချက်ပါပဲအနိဒသနာအနိဒသနာအနိဒသနာနိပပင်္စနိပပင်္စတန်တအမတံပဏိတင်းစသီဝင်းစခေမတနေကျော်ဣသရိင်္စအဘုဒ္ဓအနိဒသနာဂုံနဲ့နိပပင်္စဂုံနဲ့တန်တဂုံနဲ့အမတဂုံနဲ့ပဏိတဂုံနဲ့တန်တပဏိတသီဝင်းသီဝဂုံနဲ့ခေမဂုံနဲ့ဣသရိယကုံအဘုဒ္ဓကုံနော်မှန်ပါတယ်ဆရာအဲ့ဒါဂုံတွေထုတ်သွားတာနိဗ္ဗာန်ဘယ်လိုနိဗ္ဗာန်လဲမေးကြရှိအနိဒသနာဂုံရှိအနိဒသနာဂုံရှိတော့နိဗ္ဗာန်ဘာလို့လဲအနိဒသနာဂုံဆိုတာတခြားဟုတ်ပါဘူးအနိဒသနာဆိုတော့ဘုရားကြီးကအနေရောဇနာသွားမှလည်းမှအနိဒသနာပဂရိမျက်စိနဲ့မမြင်ကောင်းတော့နိဗ္ဗာန်အလွယ်လားဒီလိုမဟုတ်ပါဘူးဒါကဘုရားအနေရောဇနာသွားတာအနိဒသနာမညာဖူညာသစ္စကနာညာတို့ဖြင့်အရိယပုဂ္ဂိုလ်တို့သာမြင်ကောင်းသည်ဖြစ်၍မတတိကြရအာနိဒသနာမညာဖူညာသစ္စကနာညာတို့ဖြင့်အရိယပုဂ္ဂိုလ်တို့သည်သာလျှင်မြင်ကောင်းသည်ဖြစ်၍သစ္စန္တပုဂ္ဂိုလ်သည်နေလကိုမမြင်ကောင်းသကဲ့သို့သစ္စန္တဟုဆိုသောပုထုဇဉ်ပုဂ္ဂိုလ်တို့သည်မမြင်ကောင်းသောအာနိဒသနာဂုံသည်ရှိအဲ့နမဇာကောင်းတဲ့ယောဇနာကိုဗမာလူပြန်တော့အရိယပုဂ္ဂိုလ်များသာလဲသိညာပူညာပြည့်စုံကဏ္ဍညာဖြင့်မြင်ကောင်းတယ်တဲ့သစ္စန္တပုဂ္ဂိုလ်များသည်နေရကိုမမြင်သလိုပဲသစ္စန္တဆိုတဲ့ပုထုရှင်ပုဂ္ဂိုလ်များနိဗ္ဗာန်ကိုမမြင်နိုင်ဒါအာနိဒသနာကုန်ရှိတယ်အဲ့ဒါသစ္စန္တဆိုတာပဋိဂ္ဂရေတွေကစက္ကုနှစ်ကွန်းအလင်းမရတဲ့ပုဂ္ဂိုလ်သစ္စန္တပုဂ္ဂိုလ်ပေါ့နော်မှန်ပါတယ်ဆရာ
အဲ့ဒီစစ်စံတဲ့ပုဂ္ဂိုလ်များနေလကိုမြင်ကောင်းရဲ့မမြင်ကောင်းပါဘူးဆရာမမြင်ကောင်းနေလရှိတယ်ဆိုတဲ့သူတို့ယုံညီမယုံမယ်ဒါလို့မဟုတ်လားမှန်ပါတယ်ဆရာသူတို့မှမမြင်ရပဲယုံညီမယုံတော့ဘောတဲ့အဲ့ဒီအမိဝန်းနှင်းကစက်ကုနှကွန်းအလင်းမရကြသောစစ်စံတဲ့ပုဂ္ဂိုလ်များဒီနေလကိုမမြင်ကောင်းတဲ့ခဲ့သူဥပမာစစ်စံတောက်ဆိုတာကပုထုရှင်ပုဂ္ဂိုလ်တို့ဒီနိဗ္ဗာန်ကိုမမြင်ကောင်းသောအနိတ္တနာဂုံอ๋อชื่อสรรพปุคคุญะอมีวานุเนี่ยสักกุนกุนอเล่มะยะณีละกูไม่เห็นตะลูเว่เด้บ่เห็นก้องตะลูเว่ปุถุชนญะแหละนิพพานกูไม่เห็นก้องดูเด้น่ะเด้น่ะล่ะถ้าอย่างอนิจจตนะกุญชีเด้นิพพานะตัดจี้อ่ะถ้าปรมัตติดุติยะนัมมะนินิปัพเพสะกุญแท้สินิปัพเพสะกุญสุราตะจ้าหอบอပါလို့ဇာတရားပဲနှစ်ပါးကြီးသုံးပါလူတော့ဟမ်အဲနေမကောင်ကိုသေးလေးတော့ဒွေသေးတော့ဆိုသေးတော့မှတ်ပြီလက်ကလေးလေးမှတ်ပြီဆိုတော့သေးမူတဲ့လက်ကလေးမှတ်ပြီဆိုတော့ကြားသုံးပါတော့လူပြီးသားတော်လားသိတော့မဆိုးတော့သုံးပါရှိတယ်လားရှိပါတယ်ပါလို့ဇာတရားသုံးပါလေးရှိပါတယ်ဟုတ်ပါလားရှိပါတယ်လူတွေပါလေမင်းအေးဟုတ်ပြီဟုတ်ပြီမှတ်ထည့်ကြမှတ်ထည့်ကြတဏ္ဍမာနဒိဋ္ဌိမဟုတ်ဘူးလားမှန်ပါတယ်ဆရာ။ဟောမှန်သွားပြီ။ပြင်ရပြောလိုက်။တဏှာမာနဒိဋ္ဌိ။မှန်ပြီ။မှန်ပါရဲ့။ဒီနိဗ္ဗာန်မှာတန်ត្រာကိုချက်ထွင်နေတတ်တဲ့ပပိစ္စခေါ်ထားသောပပိစ္စတရားခေါ်ထားသောတဏှာမာနဒိဋ္ဌိမရှိခြင်းကြောင့်နိပပိစ္စခုံလဲရှိတယ်။နော်။မှန်ပါတယ်ဆရာ။အဲ့ဒါနိဗ္ဗာန်တကယ်ကမရှိဘူးကွဒီကုံလေးထုတ်နေတာလူလေးလားဟာလူပါဟုတ်ကြဘာမှမလူကျန်ကန်နဲ့ဝင်လေးကြီးလည်းမလူကျေဝန်းနေကြလည်းမလူကိုရုံမြတ်ကလည်းဒီအကျေတူဝင်ကြီးလည်းပြန်ဟောပြောကန္နကလူဖြစ်တော့ကျန်လေးရောလူတွေနားထူအောင်သူတို့မဟောပါဘူးခေသားတို့နိဗ္ဗာန်ဆိုတာဘာမှမရှိဆိုအေးဘူးလားအေးပါတယ်တူတူလေးဘာမှရှိနိဗ္ဗာန်ဆိုတာဘာမှမရှိသူတို့ပြောတယ်ကခန္ဓာကံစိတ်ချုပ်ငြိမ်သွားတာအဲ့ဒါနိဗ္ဗာန်ပဲဆိုရင်ပြီးဘူးလားပြီးပါဘူးအေးအခုတော့ဒီလိုကိုယ်တော်များဒီလိုဟောရလားကျို့ဒီလိုမဟောတဲ့အပြင်နိဗ္ဗာန်ရဲ့ဂုံတွေထုတ်ဖို့ပြီးတော့ဟောကြတော်မူတာပါဠိတော်တက္ကရာတိကအရဟံမှာအညာအစားပဲရှိပါတယ်လို့နိဗ္ဗာန်တရားကိုရွယ်ရှိတဲ့များလာတဲ့များအကျဉ်းကလာရထုတ်ဖို့ဟောနေလည်းပဲနှစ်လသုံးလဟောလို့လည်းမကုန်နိုင်ပါဘူးလို့အမှန်တန်ကျေဝန်းပါနော်မှန်ပါတယ်ဆရာအဲ့ဒါနိဗ္ဗာန်တကယ်ထင်ရှားရှိတယ်ဆိုတဲ့သဘောလေးတော်ဖြင့်မိမိရာကြီးလက်ကင်ထားရပါလို့အယူမတိမ့်ပါစေနဲ့ဒါကြောင့်ဒီများကြီးအနိဒသနာကုံနံပါတ်1နိပပိစကုံတဏမာနဒိဋ္ဌိသန္ဒရာချက်တွင်စေတတ်သောနိပပိစပပိစဆိုတဲ့တရားသုံးပါးမရှိတော့နိပပိစကုံလည်းရှိအနိဒသနာနိပပိစသန္တံသန္တံညီသက်တည်ကြည်သောမလှုပ်မကျက်ညီသက်တည်ကြည်သောသန္တကုံလည်းရှိနိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်များဘယ်တော့မှလှုပ်ရှားမှုမရှိဘူးတဲ့ရင်သက်ကြည်ကြည်တဲ့သန္တကုန်ရှိတယ်။နော်။မှန်ပါတယ်ဆရာ။အာနိတ္တံနိဗ္ဗိစ္စသန္တအမတ္တံ။အမတ္တံအမြိုက်ပုဒ္ဒါနဲ့တူသောအမတ္တကုန်ရှိသည်။တနည်းသုတိရေလျောခြင်းဆိုရတဲ့သိခြင်းမရှိသောအမတ္တကုန်ရှိသည်။အမတ္တကနှစ်ချက်။နောင်နာငါပြခဲ့တာမှတ်မိသေးလား။အမြိုက်ပုဒ္ဒါနဲ့တူလို့အမတ္တသိခြင်းမရှိလို့အမတ္တမှတ်မိသေးလား။မှန်ပါဘူး။ဟမ်။မှန်ပါရဲ့။မှန်ပြီ။ဟုတ်မှန်ပါလေဆရာအဲဒီကဘယ်နဲ့နေလဲအဲဒီကဘယ်လိုနေလဲအဲဒီကစာဦးသုံးဆောင်မှုတွေလူကဘယ်နဲ့လဲမြေရွှန်လာနေဟောအဲ့ဒါရအောင်တာအဲ့ဒါဖြီးတာပဲအဲ့ဒါဘယ်လိုကောက်မှမသိပတ်တယ်နေနိဗ္ဗာန်နဲ့တည်းလူချင်းမသိပါဘူးငါစိတ်တင်ရတော့နိဗ္ဗာန်လူချင်းတဲ့လူဆိုတာနိဗ္ဗာန်ရဲ့ဂုံကျေးဇူးတွေပြောသွားသူကမှတ်တယ်ဟာဒီဂုံလေးနဲ့ပြည့်စုံမှာပဲဒီအကျိုးတရားတွေပြည့်စုံမှာပဲဒီအရာသာတွေနဲ့ပြည့်စုံမှာဒီချမ်းသာမှုတွေနဲ့ပြည့်စုံမှာဆိုတော့မှတ်တာတယ်ဟာ။ဒါကနိဗ္ဗာန်လက်လူကြံပြပါဘူး။လူကြံလား။လူကြံပါလေ။ဖြည်းဖြည်းဒီမှာပဲဟာ။ဟမ်။အတ္တပကတ္တအနဲ့။မယောင်ရဲသောအနဲ့၊ပြင်းမတင်သောအနဲ့၊မမုန်းနိုင်သောအနဲ့၊မပြေနိုင်သောအနဲ့။နားလေ။နားလေပါ။မယောင်ရဲနိုင်ဘူးတဲ့၊မမုန်းနိုင်ဘူးတဲ့၊မပြေနိုင်ဘူးတဲ့။ရောက်သူတိုင်းမြင်သူတိုင်းတွေ့သူတိုင်းနိဗ္ဗာန်တက်ကြီးကိုမယောင်ရဲနိုင်မမုန်းနိုင်မပြေနိုင်ဟုတ်လားမှန်ပါတယ်ဆရာ
အမြတ်လို့တာလဲ၎င်းကြီးတိုင်းနေတဲ့အမြတ်လို့တာစားသုံးဖို့တဲ့လူတိုင်းဟာနိဗ္ဗာန်တွေ့တဲ့ပုဂ္ဂိုလ်တိုင်းဟာမမုန်းနိုင်ဘူးတဲ့မရောက်ရဲနိုင်ဘူးတဲ့မပြေးနိုင်ဘူးတဲ့နော်မှန်ပါတယ်ဆရာအဲဒါကြောင့်နိဗ္ဗာန်ဒီအမတ္တသရဏနဲ့ဟောတယ်အမြတ်လို့တာနဲ့တမူတူတော့ကြောင့်အမတ္တခေါ်တဲ့နိဗ္ဗာန်တတဏိသုတိရွေတရောဒီဘဝမှာပူပွားသူကြောင်းရွှေခြင်းတဏိလေခြင်းဆိုတဲ့သဘောမရှိခြင်းကြောင့်လဲအမတ္တအနဲ့နော်မှန်ပါတယ်ဆရာမှတ်ကြကြပါသီသီဆရာအင်္ဂလန်တမူးရှိပါတယ်အင်္ဂလန်နဲ့နာကြခဲ့ပါတယ်နာယူကြောင်းလေးနာကြဗျာတို့နာရာပြုရောဒါပြီးခါတော့ဗာမရှိငါတော့ပင်မလိုက်တာလို့ပင်မခံပြီးတော့တကယ်တိတိကျကျဆွေးငယ်တဲ့ယုံကြည်ပါစေနားတယ်ပါစေကြကြပါစေဆိုပြီးတော့စိတ်ကထက်တဲ့တန်တဲ့စေရနာကထက်တဲ့တန်တဲ့ဟောပြောပြသပြီးတူလည်းပဲလင့်တော်ုံတော့တချို့လည်းဝုကြည်တန်းကြီးတော့တချို့လည်းတော်တော်ကြီးအာဟုဆူးဆိုက်ဆိုက်အဲ့လိုဖြစ်ပြောပြင့်တော်ုံတော့ဓမ္မကလည်းဝုကြည်တန်းကြီးဆိုတဲ့ဓမ္မကလည်းပဲဝုကြည်တန်းကြီးမနေကြပါနဲ့ငါတို့ရဲ့အကျိုးစီးပွားအတွက်ငါတို့အကျိုးအတွက်တဲ့တဲ့ပြမန်းခံပြီးပြနေပါလားဆိုတဲ့သဘောလေးနဲ့ပြန်စဉ်းစားရမှာတချို့လည်းငါကြတာအချို့လည်းငါကြတာပဲဒီကပူရီပါလေပွားလေကြလို့ကိုယ်ကောင်ဒီပါလေကြလို့မိငင်းကြအဲ့တဲ့ငိုက်ငါကြည့်တယ်နော်မှန်ပါတယ်ဆရာကြားတယ်ကြားတယ်အဲငိုက်တဲ့လူတွေကမသိဘူးမှန်တယ်ကိုနာကိုငိုက်ရဲ့အနာရှိတဲ့လူကလာလာသတင်းပို့တယ်ဘယ်နေရာဘယ်လိုတော့ငိုက်နေကြဗောအဲ့အာရုံမစိုက်တာမှမသိဘူးလားသိပါတယ်သိတယ်အဲ့ဒါဒီတရားထဲမှာကအာရုံမူသိနာမိတာသိရေးအာကြီးတာတခါတခါတော့သနာတော့သနာပါဩနေခြင်းတော့ပြမကြီးသွားနေပရိယသနာအတွက်ပြည့်ရဲ့တွားရဲ့ရှားရဲ့ဖူးရဲ့မပြည့်စုံရှားတော့ပြမကြီးသွားနေလောက်ကိုင်ကအဲ့ဒီတဲ့တရားလူကြီးလို့ဖားပြီးပါပြီတည်းလားတချို့လည်းဒီမမစားကြရသေးဘူးပြေးလားမော်ကြီးပန်းကြီးနဲ့တဏီလုံးနဲ့ပြန်မှထားပြန်တော့ဒီကြတော့အမတန်ငြိမ့်တဲ့ဒီကြီးတဲ့အင်္ဂလီဆောင်းပြီးတော့နေရပြန်တော့ကြာတော့လည်းမနေတိုင်းငိုက်ပြီနော်မှန်ပါရဲ့ဗျာငိုက်ခြင်းနဲ့ငိုက်ပေါ်တဲ့လူကြီးအောင်ငိုက်ကြတိတ်တိတ်လဲလည်းမပွားသေးနဲ့ကရင်မော်လည်းပြန်မပွားသေးနဲ့လက်ထက်ဆင်းလေသူလွတ်မကြသေးနဲ့စိုးစားပါစိုးစားပါအခုဘဝမှာဒီချိန်ဒီခါမှာအဲ့ဒီလိုစိတ်တက်ကလေးတွေနဲ့ဒီလိုနာကြတဲ့အခွင့်ကောင်းကြီးရတာကိုပဲတို့တော့သံသရာဖြင့်တစ်ဆင့်တိုးနေပေါ်ဆိုတာလည်းမှတ်ထားပါဘလို့တံပိုးရှိတယ်တွေ့ကြည့်ဒါတည်းကိုတော့ကိုတံပိုးရှိမှသိမှာမဟုတ်ဘူးကိုပဝင်ကျင်နဲ့ပြန်ပြဝေဖန်ရတယ်ငါဘလို့အဆင်နဲ့တိုးနေပြီနိဗ္ဗာန်နဲ့တော့နီးလာပေါ့ဟဲ့နိဗ္ဗာန်နဲ့တော့နီးလာပေါ့ဟဲ့ငါအခုပြုတ်နေတဲ့ကိစ္စတွေကသံမင်းကမအောင်မိနဲ့နိဗ္ဗာန်နဲ့အင်္ဂဏိကနေတဲ့အလုပ်တွေငါနီးကန်လုပ်နေတာပဲကြိုးစားနေတာပဲဆိုတော့တွေ့တာကိုပဝင်ကျင်ပြကြည့်အဲ့ဒါလို့လှုပ်ရှင်လို့မှလှုပ်နိုင်ရလားဆိုတဲ့လူသားတွေလည်းပြကြည့်ကလေးပဲကြောမောင်းမောင်းမောင်းနဲ့တွားလာကြွားနဲ့ကိုထင်းစလုံးနဲ့တဲကြတာကိုထင်းစလုံးနဲ့နေလိုက်ကြအဲ့ဒါကိုမနာနိုင်နေရတာမဟုတ်သေးဘူးသင်္နာပုတ်ကပ်ပြီးမျက်စောင်းထိုးပြီးအမနာပါပြောပြီးဟောတယ်ဆရာနားတဲ့လူတွေရောငါကြားပါရဲ့သင်္နာကပြန်လာသင်္နာတွားတာမရှိသေးတော့ပြန်လာအောင်မယ်အရက်တင်ရတောင်တော့မြင်လာဓမ္မရဲ့လှမ်းပြီးတော့နှောက်သေးအဲ့ဒါအိမ်နာကြောက်ကြကောင်းတယ်ဒီနေ့ကပြန်လာတော့အရက်တွေတရောမြင်လာခင်တယ်ထူလာပေါ့ကနော်မှန်ပါတယ်ဆရာအေးအဲ့ဒါကြောက်ကြကောင်းတဲ့ပုံကူတွေရဲ့တို့ကိုလည်းပဲဒီလုံမျိုးလည်းမလုံနိုင်ဒီလိုလည်းမကြိုးစားနိုင်ဒီခွင့်ရေးကြီးတယ်မယူနိုင်တဲ့ပုံကူကိုရှုံးရင်းမလားရှုံးနေတဲ့အတိတ်ရဲ့လည်းနားမလဲတဲ့အပြင်ထပ်ပြီးတော့ဝင်လေးအောင်မှလုံသေးတယ်အမနာပါအပိစာအနေအားဖြင့်မရှိသေးတဲ့သဘောကြီးအမနာပါပြောသည်အဲ့ဒါပြောတဲ့ပုံကူတွေငါထည့်ရင်ပြောပါဦးတော့ကိုကြောက်ကြကောင်းတယ်အဲ့ဒါလေးနဲ့နှိုက်ကြတော့ကိုအခွင့်ရေးတန်နဲ့ပြန်ကြည့်စမ်းပါပြန်ကြည့်သားမကို့အဲ့နဲ့ကိုနှိုက်တာကြီးအခုလိုပဲလူတိုင်းလူတိုင်းသုံးပုံမူသုံးပုံသားတွေလူနတ်ဗြဟ္မာတတ္တဝါသုံးပါအထူးသဖြင့်လိုလားတော်မူတဲ့ဆိုတဲ့နိဗ္ဗာန်ရဲ့အကြောင်းနိဗ္ဗာန်ရဲ့အတိတ်တွေရတာဘယ်နှခါညဒီလိုတိတိကျကျနဲ့နာရဘူးတည်းလေကြားရဘူးတည်းလေမှတ်ရဘူးတည်းလေလို့ပြန်ပြီးတော့ဆက်ဆဲကြည့်သားမကို့အဲ့နဲ့ပြပေါ့ဟူရောက်တဲ့အချိန်ထိ40သမားလဲ40နှစ်ပေါင်း40တွဲကြည့်50လဲ50တွဲကြည့်60 90လဲ60 90တွဲကြည့်ဘယ်နှခါညပြပလာခဲ့တယ်တလုံးတစ်ပါးတာပြသားခဲ့ဗာမာဒီဒီလိုပဲရောကြည့်ပြလာတာအမှန်ကတော့သူကတောင်းတောင်းလိုက်တာသူကပြောလိုက်တာနေဝင်းနဲ့ဘာသိရှိလဲဘာသိမှရှိဘာပြသားဘာပြသားဘူးဓမ္မတရားကိုတီလာပေးဘုန်းကြီးတီလာပေးတဲ့နေရာဝင်းတီလိုက်တီလာပေးဘုန်းကြီးတီလာပေးတဲ့ပေးပြီးတော့ဟိုကြတော့ဘုရားတဏ္ဍာကိစ္စပြီးလို့ရှိရင်
ยามหาวรามิตังวริริฏฐะพุงเนตรุฉะยามหาวรามิตังวริริฏฐะဆိုတော့ဟိုအာဘန်နေလိုက်ရယမဝရမိတံဝိဒ္ဓဆိုတာကြားပါဘူး။ယံအဟံဝရမိတံဝိဒ္ဓ။ယံအကျင့်စကားကိုအဟံငါပြီဝထာမိဆိုဤစကားကိုဝတိတင်လက်လိုက်ဆိုပါလော။ဘာမလို့ကြားတော့ဒါပါပဲ။ဒါရဲ့တို့လူကြီးကနားမလဲဘူး။ဒီလေးရတဲ့နားလေ။ဘုရားဘုန်းကြီးဗုဒ္ဓတန်ကိစ္စပြီးတော့ယံမဟာဝရမိတံဝိဒ္ဓဆိုအာမဏိကဘုရား။လိုက်ရ။ကောက်ပါဘုရားပြင်ပြေးတာပေါ့ကောနော်။မှန်ပါတယ်ဗျာ။လိုက်သွားဘုရားအရှင်ဘုရားဆိုသူလူပဲ။အဲ့ဒါလူလိုက်လူတွေကနားလိုက်ကြတယ်။တက္ကမတယောက်ကနားမလဲဒီလေးပဲ။အာနာဘန္တိပါဗျာဆိုတာကိုနားမလဲကြောက်ခင်ဗျာဒီတော့ဘုန်းကြီးရမဟာဝရမိတံဝရိသာသူကအာနာဘန္တိလို့သင်များလိုက်ကြလို့လိုက်ရမှာဆိုမလိုက်တော့လဲအင်းသူကရော့ချိုက်တယ်အင်းအင်းနေတယ်အာနာဘန္တိကနားမလဲဘူးအဲ့လိုဖြစ်နေတယ်ဒါဒီကိုလူရှိတဲ့နိဗ္ဗာန်တတ်ကြီးရဲ့အကြောင်းကိုဘာမှပြသဘူးတည်းဆိုရင်ဘာမှပြသဘူးငါနားလဲတော့ပြောမှာပြည့်ပြသားတယ်ပြောတယ်သူကအဲ့ဒါကညာငါတရားမတရားကြည့်ဘူးเนาะမှန်ပါတယ်ဆရာဒီလိုရဲ့ရောကြီးကြည့်နေတာပဲရောကြီးငါအထိပ်ပဲကြည့်အဲ့လိုပြတ်ပြတ်သားသားနဲ့အမှတ်လောက်သားလောက်အောင်ပြည်ပြည်ကြကြနဲ့ခိုင်ခိုင်လုံလုံနဲ့ဒါပါဠိတော်ဒါတက္ကရာဓာတိကဒေသနာနဲ့လက်ကင်ထားပြီးတော့အမှတ်လောက်သားလောက်ပြတဲ့ပုဂ္ဂိုလ်တွေ့ပြန်တော့လေအဲ့ဒါဘေးရနေပြီးတော့ကံကောစားလို့တော်ဝီဝံတောင်ဝီဝံနဲ့လုတ်ပုံလေးဒါသူတော်ကောင်းစိတ်ဟုတ်ကြလားမဟုတ်ကြလားဆိုတော့ကြကြစဉ်းစားအဲ့ဒါကြီးစိတ်ပြပြီးတော့ဟာဆုံးလာပါကောင်ပြကြံမှုဆိုတော့လူများလည်းနစ်တာကိုလည်းကျွေးရနော်မှန်ပါတယ်ဆရာဒါကြောင့်ဒီခရုတ်ကံစင်းနဲ့တူတဲ့လူချင်းလူအလူနာတွေဆိုတဲ့လူမိုက်တွေကိုတော့အေးတော်တဲ့မကွန်းနဲ့ကိုဇရားလေးနဲ့ကိုပြန်ကြိုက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 ်ကြည့်ငါနိုင်အကျိုးရှိကြလားငါအကျိုးမရှိလားဆိုတာပြန်စဉ်းစားကြည့်ဒါတလုံးပြတာသွားရင်တံခိုးဘလောက်တိုးလာတယ်ခရီးဘလောက်ရောက်လာတယ်ဆိုတဲ့ဥစ္စာလည်းတွေ့ကြည့်ဒါကြောင့်နိဗ္ဗာန်တရားကိုတကယ်များပြတာသွားရင်ပြတာတဲ့အချိန်ကာလေးမှာတကယ်မညာပူညာလည်းရနိုင်ပါရဲ့မညာပူညာမရဘူးတာမညာပူညာစကားလှမ်းတဲ့နေရာမှာဖြစ်လမ်းမှန်လမ်းကောင်းလမ်းပြောင်းရောက်ပြီဆိုတော့တတိကျမှတ်ထားပါနော်မှန်ပါတယ်ဆရာဒါကြောင့်အာနိတ္တနံနံပါတ်1အရိယပုဂ္ဂိုလ်တို့သာမညာပူညာပြည့်စုံကဏ္ဍညာတို့မြင်ကောင်းပြီဖြစ်သစ္ဆန္တပုဂ္ဂိုလ်တို့ဒီနေလာကိုမမြင်သလိုအန္တပုဒ္ဓဇဉ်ပုဂ္ဂိုလ်တို့ဒီလေးနိဗ္ဗာန်ကိုမမြင်ကောင်းတော့ကြောင့်အာနိတ္တနာဂုံတိရှိနိပပင်းစတန္တရာကိုချက်ချွင်တတ်သောတဏမာနဒိဋ္ဌိဆိုတဲ့ပပိစ္ဆတရား၃ပါးလုံးလုံးကြီးမရှိပါသဖြင့်နိပပင်းစဂုံတိရှိတန္တံမလုံမချက်ငြိမ့်သက်တည်ကြည်သောတန္တဂုံတိရှိနိဗ္ဗာန်ပြအမတံလောက်တာအမြိုက်အမြိုက်လောက်တာနဲ့တူသောအမတဂုံတိရှိတဏိမတေသောအချက်ရသဏ္ဍာန်ရှိသောအမတဂုံကြီးရှိအမတံတန်တံအာနိတတံနိပပင်းစတန်တံပဏိတ္တစပဏိတံအမြတ်တကအမြတ်ဆုံးဆိုတဲ့ပဏိတဂုံကြီးရှိတန်တံပဏိတံသီဝံဆရဘာလောမီးတို့ဒိအေးခြင်းကြောင့်ငြိအေးသောသီဝဂုံကြီးရှိလိပ်ပါသီဝဂုံကြီးတယ်ဘာဖြစ်လို့ဇာတိစရံญาติมรณะอาศัยแก่สระบาลมีดิลงมากินกินโลเอ้นี่เด้เนาะมาๆเด้อจ้ะญีเอ้จริงกุขิเด้ตีวะตีวะซะตะเนขยอตะนากุนค้าหยาผิดตอตะเนขยากุนนี้สินิพพานตะนากุนค้าสิดะเด้เบลูกุนค้าสิดะนิพพานกะลาหลุบไปละซะบ่หมอบบากูเด้นิพพานกูดาอายุปิ่วๆปิ่วๆนี่ละซุดิปกูตะนากุนเนาะหอกละมาๆเด้อจ้ะสิดิกวยพะยาปิสิกะพุทธะยะหันตะกูรอเมียနိဗ္ဗာန်လို့ကျတော့နိဗ္ဗာန်အာရုံပြုပြီးတော့တရားအားထုတ်တော့တဏှာကုန်သွားဘူးလားကုန်သွားပါလားတဏှာကုန်ခန့်တော့ယဟန္တာဖြစ်ခဲ့နော်မှန်ပါတယ်ဆရာအဲဒီလိုတဏှာကိုကုန်ခန့်စေတတ်တဲ့ဖလတ်တိရှိလို့တနက်ခရကုန်လေးရှိတယ်တနက်ခရဟုတ်လားမှန်ပါတယ်ဆရာပဋိတာသင်္ဝိဇ္ဇတနက်ခရဣစရိယဇ္ဇအဘူတံဣစရိယကုန်လေးရှိကုန်လေးသေးချာမှတ်ကုန်ရှိရင်ကုန်လေးရှိမယ်ဆိုတာမှတ်နော်မှန်ပါတယ်ဆရာဣစရိယကုန်လေးရှိဣစရိယဆိုတာကလက်ပြဖွဲ့ပြီးအန်ရှိမကုံနိုင်တော့အစ္စရာဂုံနဲ့နိဗ္ဗာန်ရဲ့ဂုံကအောလို့ချင်းမလို့မကုံနိုင်တဲ့လွန်လွန်ကျူးကျူးထူးထူးဆန်းဆန်းဖြစ်ပေါ်လာခြင်းကြောင့်လက်ပြဖွဲ့ပြီးအန်ရှိမကုံနိုင်တဲ့အစ္စရာဂုံရှိတယ်အဲဒါရှိပုံကြတော့တော်ဗျာကြီးအနေရောစနာသွားတာအစ္စရေစပြုအပ်ပြီးတော့ကောင်းမှုရှိတော့သူတို့ဒီ
ရှေးကာလကတကင်းတခါမြမမြင်ဘူး၍ထူးကဲသောနိဗ္ဗာန်ပုံနှံကြီးကိုဤပစ္စည်းမဘဝဤကာလ၌တကင်းတခါသာလေမြင်ခြင်းကြောင့်လက်ပြွက်တိအန်ကြီးရမကုံနိုင်သောဣစရိယဂုံကြီးရှိဆိုလိုတာကပြုတ်ပြီးတော့ကောင်းမှုရှိသောလူများပြုတ်ပြီးတော့ကောင်းမှုရှိသောသူတို့ရှိရှိသောကာလရှိရှိသောဘဝပေါင်းများစွာတကိန်းတကားမှမမြင်ဘူးပဲနဲ့အခုပြည့်စုံမှာဘဝဤကာလမှာနိဗ္ဗာန်ဘုံနှံကြီးကိုအစမ်းတကျအလျားဖြင့်မြင်ရသောကြောင့်အဘွယ်ပဏ္ဏဆန်းကျယ်သောဣစရိယဣစရိယဂုံကြီးတဲ့နော်မှန်ပါလားဒါကြောင့်နိဗ္ဗာန်မြင်ဆိုတာလွန်ခဲ့သောဘဝပေါင်းများစွာစုပေါင်းလာတဲ့ပါရမီတွေအဟုန်ကျော်ပစ္စည်းမှာဘုရားဤကာလလာပြီးတော့မြင်ရတွေ့ကြဒီကိန်းတကားပေါ့ကနော်မှန်ပါတယ်ဆရာထူးကဲစွာဖြစ်ပေါ်လာတဲ့နိဗ္ဗာန်ဘုံနှံကြီးတောင်လက်ပြွယ်တိအကြည့်မကုံနဲ့တော့ဣစရိယဂုံလေးရှိအဲ့ဒါဣစရိယဂုံပဲအာဝတ်လို့ကိုမကုံနိုင်ဘူးတဲ့ချင်းမွလို့ကိုမကုံနိုင်ဘူးတဲ့အေမနာအာဝတ်ကြာကောင်းတယ်ချင်းမွကြာကောင်းတယ်တပ်တန်တရာလုံးမှာဘယ်ဘွားမှာဒီကိန်းတကားမှာမြင်ခဲ့ဘူးတဲ့မြင်ဘူးရဲ့မြင်ဘူးအောင်ကြပစ္စည်းမှာဘုရားဆိုတဲ့ဒီကာလဒီချိန်ကြကမှာတစ်ချိန်တစ်ခါသာလင်လာပြီးတော့မြင်လိုက်ရဒါလည်းမညာဘုရားပြည့်စုံကနေညာပြင်းမြင်နေအဲ့ဒီလိုမြင်လိုက်လို့အဘောမနာစမ်းကြည့်လေစွာတော့လက်ပြွယ်တိအန်ကြီးမကုံနိုင်တော့ဣစရိယဂုံကြီးရှိအဲ့ဒီနေရာသေးကြကြီးရှေးရှေးကာလကတစ်ချိန်တစ်ခါမှမမြင်ဘူးရဲ့ထူးကဲသောနိဗ္ဗာန်ဘုံနှံကြီးကိုပစ္စည်းမှာဘုရားဤကာလတကိန်းတခါသာလဲမြင်ရပြီဖြစ်ပါသောကြောင့်လက်ပြဖွယ်တိအန်ကြီးရမကုံနိုင်သောဣစရိယဂုံရှိအဲဒါနိဗ္ဗာန်တည်းသောဂုံလေးအခေတရာကြီးမရှိလို့ရှိရင်ဒီအံ့ဝယ်ပနာဆန့်ကျင်တယ်ဆိုတဲ့ဣစရိယဂုံပုံကြီးထွက်ပါမထွက်နိုင်ပါဘူးဆရာထွက်ရကိုယ်ကြောင့်ရှိနော်မှန်ပါတယ်ဆရာအဲဒါသံမန္တမှတ်မိနေအာဟောလို့ဂုံနေကြကြောင့်ရှိဒါအစိတိယဂုံနဲ့လည်းပြထားတယ်အဲ့ဒါကိုနာမအဘူတံနဲ့အဘူတံဆိုတာရှေ့ကမဖြစ်ဘူးရဲ့ထူးကဲဆိုတာဒီဒီကျိန်လာရင်လာဖြစ်တဲ့သဘောတောင်းအဘူကျင်းစသရောဘုရားကြီးကလူဘုံနတ်ဘုံဗြဟ္မာဘုံတို့၌တကျိန်တစ်ခါမှမဖြစ်ဘူးမြဲထူးကဲဆိုတာယခုခါသာလင်လာရင်ဖြစ်ပေါ်တော့အဘူတဂုံကြီးရှိလူဘုံနတ်ဘုံဗြဟ္မာဘုံမှာရှေ့ရှေ့အခါကတကျိန်တစ်ခါမှမပေါ်ဘူးမဖြစ်ဘူးရဲ့အခုတခါမှလာပြီးတော့ဖြစ်ပေါ်လာတဲ့အနတ္တရကြောင့်အဘူဒအဲ့ဒီအဘူဒနောက်နောက်ငါတခါပြောခဲ့အာယေဘာလိုက်တဲ့ဘာကုန်ဆင့်တချောင်းကိုင်းနောက်ကတောင်းမှုပြေးပြေးတဲ့အဘူဒအဲ့ဒီအဘူဒမဖြစ်ဘူးမြဲထူးကဲစွာရှေ့ကမဖြစ်ဘူးမြဲထူးကဲစွာယခုမှလာရင်ဖြစ်ချင်းဆိုတဲ့နေရာမှာဘာဖြစ်လို့ဇောဘုရားသူရောဇနာလဲဆိုတော့တတ္တဏိတိပုံဖွင့်တာကအဘူဒမှာပုတ်ပေဘူတံပုတ်ပေဘူတံအဘူတံဟာအဘုဘဘူတံအဘူတံအဘုဘဘူတံရှေ့ကမဖြစ်ဘူးမြဲဘူတံခုမှလာရဖြစ်ချင်းအဘူတံရှေ့ကမဖြစ်ဘူးမြဲအခုမှလာရထူးကဲစွာဖြစ်ချင်းဒါကသတ္တတိတိအလိုအရဖွင့်ထားတဲ့အလိုက်တော်ဗျာကြီးတိုက်ရအချက်အနေရောစံတော်ဘူးကြီးဒါကိုရှေ့ရှေ့ကာလကလူဘုံလည်းမဖြစ်နတ်ဘုံလည်းမဖြစ်ဗြဟ္မာဘုံလည်းမဖြစ်အခုမှသာလေတကိန်းတကလာဖြစ်ပေါ်လာသောကြောင့်အဘူဒဝူသောဂုံတုရတော်မူတယ်။အဲ့ဒါဂုံဆယ်ချက်ကိုပဲနော်မှန်ပါတယ်ဆရာ။အဲ့ဒီဂုံဆယ်ချက်နဲ့တွေ့ကြည့်။ဒီဂုံပုတ်ကြီးအကျဉ်းဆုံးနည်းအားဖြင့်လူရင်းလောက်ဆယ်မျိုးသာဆွဲထုတ်ကြတာ။ဂုံတော်တွေကလည်းခေါ်လို့ပြောလို့ဂုံကြအကြောင်းကြီးအမှန်တမ်းမှများပြားပါ။အဲ့ဒီဂုံကြီးဟာအကယ်တမ်းဒီနိဗ္ဗာန်တည်းသောရတ္တန်တန်ကြီးမရှိပဲနိဗ္ဗာန်တည်းသောဂုလေးမရှိပဲနဲ့ဒီဂုံလေးထွက်လို့ဖြစ်ပါမလားမဖြစ်ပါဘူးဗျာအေးဒါကြောင့်ဂုံဆိုတာဂုလေးပုံဖြစ်တယ်ဂုလေးပုံဆိုတာဒရတ်ပါပဲအမှန်ကဒါကြောင့်ဘုရားရှိလို့ဘုရားမှာဂုံတော်ကြီးပေါ်လာပေါ်လာပေါ်ပါလေဗျာဘုရားကဘယ်တမားလို့ကိုးပါပါမတော်တာပဲဒီကောင်ရတော့ရရမရဘူးကောင်းတယ်ဘယ်တော့မှပြည့်ထားတယ်မသိဘူးဒါတော့မိုက်တွန်းတဲ့ကောင်ဘုရားကုံတော်
တရားကုံတော်သံဃာကုံတော်လုံးမျိုးသူမကြက်နေတော့ဘုရားကုံတော်များကြက်ထားပါလားဟင်မိုက်လက်မိုက်တယ်ကောင်းပဲကြက်ထားရတယ်ဘုရားကုံတော်ကိုးပါနော်မှန်ပါတယ်ဆရာအဲ့ဒီကုံတော်ကိုးပါခရာစဘကွာဆုံးဆိုတဲ့ကိုးပါတော့ကုံတော်ဒီတရားကြီးဒီကုံကြီးဟာဘယ်ပြီးဖြစ်တာဘုရားမိဖြစ်တာပါအေးဘုရားမိဖြစ်တာဘုရားတိဥသောကုနေပုံမရှိပဲနဲ့ဘုရားတိဥသောဓရပဏ္ဏမရှိပဲနဲ့ဒီကိုယ်ကဂုံတော်တွေပေါ်ကောင်းပါမလားဟာပေါ်ကောင်းပါဘူးရှိကောင်းပါမရှိကောင်းပါဘူးပတ်တတ်ကြစမ်းမှာကွာတိတိကျကျမလွဲနဲ့နဲ့နီးလေးဒါပြည့်နိဗ္ဗာန်ဂုံကြီးသင်္ချာမရှိပဲနဲ့နိဗ္ဗာန်တရာကြီးသင်္ချာမရှိပဲနဲ့အခုငါကြကြတာနိဗ္ဗာန်ဂုံဆဲဖို့ဖြတ်ကောင်းပါဖြတ်ကောင်းပါပေါ်ကောင်းပါပေါ်ကောင်းပါဒါပြည့်နိဗ္ဗာန်ဂုံကြီးသင်္ချာရှိတာပေါ့နော်ရှိပါလားဆရာအေးအဲ့ဒါအနုမာရိနာညာတာပတ်ဆိုတဲ့အတိုင်းအဲ့ဒါမင်းတို့တို့မညာပူညာပြေဆိုကနာညာတို့ဖြင့်တအတူတူမမြင်ကောင်းတော်လဲပဲအနုမာနမြတ်မဆာရဆိုတဲ့အတိုင်းဒီလိုမှန်းလိုက်ရင်တန်းလည်းမပြီးဘူးလားကွာမှန်ပါတယ်ဆရာလွဲကြရှိသေးသလားရှိပါဘူးဆရာဘယ်တော့မလွဲဘူးဆိုတာမှတ်တိကျနော်မှန်ပါတယ်ဆရာဒီဒါကြောင့်ဒီဂုံဆယ်ပါးသရုပ်ပါဒီဂုံတော်ပုတ်ဆယ်ပုတ်ကအကျဉ်းဆုံးအဖြစ်ထုံထုတ်ပြီးပြခြင်းပါအကျဉ်းအဖြစ်ဆိုလို့ရှိရင်အမှန်တမ်းများကြပါတယ်ဂုံနေစရာအကြောင်းရှိပါဘူးဒါကြောင့်ဒီဂုံလေးထောက်စားတော်အပြင်ဂုံရှိရင်ဂုံလေးရှိရမယ်ဂုံဆိုတာဂုံလေးကိုပြီးဖြစ်ဂုံလေးဆိုတာအထေဒရပဏ္ဏကိုခေါ်ပါ යි ဘုရားကိုယ်တော်ကဒရတ်တော်ကြီးထင်ရှားရှိလို့ဂုံတော်ကိုယ်ပါပေါ်ထွက်လိုက်ဂုံဒီဒရတ်ကိုဆွေးဖြစ်ဂုံဒီဂုံလေးကိုဆွေးဖြစ်ဂုံလေးရှိမှဂုံပေါ်ကောင်းတယ်ဆိုတာမှတ်တာပါ။အဲတော့၎င်းဆယ်ဘုံသောဂုံတော်ပုဒ်တူဒီနိဗ္ဗာန်တည်းသောဒရတ်ကြီးထင်ရှားရှိလို့လည်းပေါ်ထွက်လာတယ်ဆိုတဲ့အတိတ်ပဲအဲ့ဒါနဲ့ပဲသီခရာတပူတော်လက်တင်စဉ်းစားရင်နိဗ္ဗာန်အရှင်းသာပေါ်လာပေါ်လာပေါ်ပါလေဆရာနိဗ္ဗာန်ဘဝဖြင့်ဘိမှန်အားဖြင့်အမျိုးကြီးသက်ွဲ့ခင်ရှားရှိရဲဆိုတာအမှန်တမ်းပြသပါအဲ့ဒါနိဗ္ဗာန်ရဲ့ကိုသမယလေးရပြတာကဗြဟ္မနိဗ္ဗာန်တာလုတ်ကထုတ်တော်မူတဲ့ပါဠိတော်ကထုတ်တော်မူတဲ့ဂုံလေးပုတ်နော်မှန်ပါလေဆရာအခုဥစားကတော့အပါရံပါဠိတော်ကထုတ်တဲ့ဂုံဆယ်ချက်ဟုတ်လားမှန်ပါလေဆရာအဲ့ဒါကြီးပြီးတော့မှတို့ဒီနိဗ္ဗာန်ထင်ရှားရှိတဲ့အကြောင်းကိုကောင်းကောင်းကြီးလက်ဝန်ခံနိုင်ပါပြီကောင်းကောင်းကြီးလက်လက်ခံနိုင်ပြီကောင်းကောင်းကြီးလည်းပဲပိုင်ပိုင်ခြားခြားသိသွားပြီပြတ်သားသွားပြီဆိုမှနိဗ္ဗာန်ရဲ့တကူတီဆိုအာလူဘောဘယ်လောက်ကြီးမားတယ်ဆိုတဲ့အတိတ်ပဲတစ်ခါဆက်ရနော်မှန်ပါတယ်ဆရာသမတမမှတ်เสียကောင်းတယ်ပေးချလဲမှတ်ကြဒါကြောင့်စောစောပြောကြတဲ့ဘုရားကုံတရားကုံသံဃာကုံရဏမြတ်လုံးပါးဂုံကျေးဇူးတည်ကြာစီအာဝေါ်ပြောလို့ခေါ်လို့မကုံနိုင်လို့အစိတ်တရားခုံအပြည့်ဖွင့်ဆိုထားတာထောက်တော်အပြည့်ဘုရားကြီးညိုတဲ့ပုဂ္ဂိုလ်တရားကြီးညိုတဲ့ပုဂ္ဂိုလ်တန်ဃာတော်မြတ်ကြီးညိုတဲ့ပုဂ္ဂိုလ်ဒီလိုပုဂ္ဂိုလ်ထူထူပေါင်းလို့ကအစိတ်တရားဝိပါကမျိုးအကျိုးလည်းပေးနိုင်တယ်လေဒီလိုတရားအပြည့်ဆိုထားတဲ့စကားအရအစိတ်တရားဝိပါကမျိုးအကျိုးပေးဖို့ဒီတေချာမှောက်နမူနာလေးအရင်တခုထုတ်လိုက်မယ်စဉ်းလဲစဉ်းစားဖို့ကဒုညာနမူနာထုတ်ပြီးမင်းတို့ကစဉ်းစားဖို့ဟုတ်တယ်ရဲ့မဟုတ်တယ်ရဲ့အဲ့ဒီဘုရားတရားသံဃာယရဏမြတ်သုံးပါးကိုသက်ဝင်ယုံကြည်တဲ့ပုဂ္ဂိုလ်ဟာဘုရားတရားသံဃာယရဏမြတ်သုံးပါးကိုအစိတ်တရားကုံနဲ့ပြည့်စုံနေဆိုတော့ဒီသုံးပါးလုံးကြီးညိုလေးစားတဲ့ပုဂ္ဂိုလ်နဲ့အစိတ်တရားဝိပါကမျိုးအကျိုးပေးမယ်ဆိုတာဟုတ်ကလားမှန်ပါတယ်ဆရာအစိတ်တရားဝိပါကမျိုးဆိုတာကြံစီလို့အံ့ဩလို့မကုံနိုင်တဲ့အကျိုးဝိသေသရမယ်လို့ဒီလိုဆိုရမလားမှန်ပါတယ်ဆရာဟေးအဲ့ဒါဟိုကဘုရားတရားသံဃာယရဏမြတ်သုံးပါးလည်းအာသိတရားကုံနဲ့ပြည့်စုံပြီလို့အာသိတရားကုံနဲ့ပြည့်စုံတဲ့ယရဏမြတ်သုံးပါးကိုကိုယ်ကိုယ်စီကတဲ့ပုဂ္ဂိုလ်များရှစ်ခိုးတဲ့ပုဂ္ဂိုလ်များဒီပုဂ္ဂိုလ်များလည်းအာသိတရားဝိပါကကြာစီအောင်ပြောလို့ဟောလို့မကုံနိုင်တဲ့အကျိုးတွေပေးတယ်ဟုတ်ကဲ့လားဟုတ်တာပေါ့ဟုတ်ပုံပေးသေးချာကြည့်ဦးဘုရားလက်ထက်တော်ကရေတွင်းကနေပြီးတော့ပရမညာဘိမှပေါက်လာတဲ့ဇောတိကတတိကြားပြီကြားပါလားဒါတော့ကြားဘူးပေါ့နော်မှန်ပါတယ်ဆရာသောတိကသတိလာမြေကြီးကနေရွှေတော်ကြီးတွေပေါက်တာနော်မှန်ပါတယ်ဆရာပြီးတော့တို့ငါတကားဟောခဲ့တဲ့ဗာရိတာတို့မောင်ပုံနာတို့လင်မယားလဲထွန်ထားတဲ့မြေဆိုင်ခဲတွေကနေရွှေဆိုင်ခဲတွေဖြစ်တာမှတ်မိပြီမှတ်မိလားပြီးတော့ငါတကားဟောခဲ့ပါကြီးမာတုတ်မှတ်မိပြီလားမာတုတ်ဟောသူတိဆောက်လို့မငါမာတုတ်တကားဟောပြီးလေဘူးမာရုလင်မယားကောင်းကင်ကနေရဏမိုးရီရွာချစိန်ကြောက်လီလာဗရမယားပုံကပြအစိုက်တာရဏခွန်ပါကြောက်လာကြောက်ပါအဲ့ဒီရဏမိုးရီရွာချတာလေးသေးသားကြီးတောင်းဒီတို့ဖះလက်တတော်ကနေပြီးတော့ဒီဇောတိကသထေတာ
မြေတွင်းကနေရတဲ့ဗရမအစ်စ်ဆိုတဲ့ဗိမာန်ကြီးပေါ်ထွက်လာဖို့တေချာကြည့်စမ်းဗရမဗိမာန်ကြီးလည်းအမနာကြီးရဲ့ခန္ဓာရယ်အမနာကြီးရဲ့ခန္ဓာတန်ဖိုးကတော့ပြောကြံပြီးဗရမဆံကျိုးအဖို့ပြည်တံဆိုတော့ကြောက်ပြီလားကြောက်ပါတယ်ဘာဆိုတော့လိုက်ရဲ့အဲတော်လက်တော်ရဲ့ဘုသူကတုံးနေတယ်တော်ရတော့ပါဗရမများကောင်းလာတော့ဆံကျိုးပမာဏလောက်လေးဆံကျိုးတော့ပြည့်ရဲ့ပြည့်ရဘာလို့ဆံကျိုးသန္တိကျိုးဟုတ်ပြီပြတ်သားပြတ်သားဟုတ်တယ်ဟုတ်တယ်သန္တိကျိုးနှစ်စီတော့ကျိုးအောင်ပေါ့နော်ဟုတ်ကဲ့လားမှန်ပါတယ်သကွဲစัญญาပမာဏရှိတယ်